မင်္ဂလာပါဒီနေ့ရလေးဟိုအပြောအားနည်းတဲ့သူတွေကိုတတိထားမိကြလားမသိဘူးเนาะကိုကစကားပြောတော့မယ်ဆိုရင်တက်တက်မတက်တက်စပြောပြီဆိုတော့နည်းနည်းထစ်ဖြစ်ချင်နေတယ်တခုကကိုကကိုအဲ့လောက်ထိလည်းမယုံကြည်ဘူးပြီးလို့ရှိရင်ပြောတာမှန်လားမမှန်လားဆိုတာလည်းမသိဘူးလေเนาะဒါဆိုလို့ရှိရင်ဟိုပြောတဲ့သူများမေးလာတဲ့ချိန်တိုင်းကိုဘယ်လိုဖြေရမလဲဆိုတာလေးကိုအခုနည်းနည်းလေးသင်ပေးပါမယ်အဓိကအားဖြင့်ပေါ့เนาะအဲ့ဒါဆိုတော့ကြည့်ကြည့်လိုက်ပါမယ်ဟောဒါဆိုရင်နံပါတ်1ကိုကြည့်သူကလေအမေးဆိုတာလေပုံသေးနီးတော့မရှိဘူးဒါပေမဲ့တော်တော်များများကိုအဲ့ point လေးကိုအဓိကတတိထားထားလို့ရတယ်ဥပမာနံပါတ်1ပေါ့နော်နာမည်ဘယ်လိုခေါ်လဲဆိုလို့ရှိရင်သူများကိုမေးတယ်ချက်ချင်းကိုရဲ့ခေါင်းထဲမှာလေမပေါ်ရင်တောင်မှလေသူများနီကျောက်什么名字你လို့မေးရင်ပုံသေးငါလို့ဖြေမယ်အဲ့လိုဆိုဝေါ你叫လို့ခေါ်တဲ့အတွက်ဒီလိုမျိုးမေးခွန်းဆိုတာကလေကိုကဝော့ကြောက်ဆိုတာလေးကိုအမြဲတမ်းအရင်ဖြေလိုက်။ဘောင်းလဲဆိုတော့တကယ်လက်တွေ့စကားပြောတဲ့အချိန်တိုင်းဘယ်သူမှကိုယ့်အချိန်တိုင်းမပေးဘူးလေ။ဒါမျိုးဆိုလို့ရှိရင်အထူးတစ်ဖြစ်ကအင်တာဗျူးတွေသွားတယ်အရေးကြီးတဲ့သူနဲ့စကားပြောတယ်ဆိုလို့ရှိရင် तू ကကိုယ့်အချိန်အများကြီးမပေးနိုင်တဲ့အတွက်ညကြောက်လို့မေးလိုက်တဲ့အတွက်ကိုကဝော့ကြောက်ပြီးလို့ရှိရင်ဘာနာမည်လဲဆိုဥမာတင်တင်ဝော့ကြောက်တင်းတင်းတင်တင်လို့ခေါ်တယ်ဟာအဲ့ဒါဆိုရင်ကြည်သားဝေါ်ကြောက်လို့အရင်ဖြေလိုက်ပြီးအဲ့မှာခဏစဉ်းစားလိုက်သူမေးတာအဲ့ဒါလားမသိဘူးเนาะဝေါ်ကြောက်တင်းတင်းအဲ့လိုဥပမာနံပါတ်1早餐吃什么早餐မနက်စာအဲ့မှာကိုကလေ point ကလေ吃ဆိုတာလေးကိုအဲ့မှာမြင်လိုက်吃什么ဆိုစားတာပြီးတော့ပေါ့နော်ဒီဘလောက်ပဲအားနည်းနေပါစေနားထောင်တဲ့အပိုင်းမှာစမောဆိုတာကအမေးဆိုတာကိုတိကိုတိရမယ်ဒါကြောင့်အမြဲတမ်းပြောတယ်လေစမောဆိုတာ meaning နဲ့ပြောလို့ရတယ်ပုံသေးသုံးတဲ့စကားစုလည်းပြောလို့ရတယ်ဒီနေ့ဟိုဒီနေ့ရဲ့မေးခွန်းနေရအကုန်လုံးက point နေနော်စမောဆိုပါလေဒါဆိုရင်ခေါင်းထဲမှာစမောဆိုတော့吃什么နောက်ဆုံးကိုကကြောက်ချမ်းကိုအတိတ်ပဲမသိဘူးပဲထားလိုက်吃什么ဆိုဘာစားတာလဲလို့ဖြစ်လိမ့်မယ်။哦ဟုတ်ဟုတ်မဟုတ်ဟုတ်လေနော်ကိုကအဲ့မှာ哦早餐吃လို့အရင်ဖြေလိုက်။ तू ကကို早餐吃什么啊早餐吃啊并စဉ်းစားလိုက်စားစရာတခုခုပြောလိုက်။ဟုတ်ဟုတ်မဟုတ်ဟုတ်ဥပမာဒီမှာရှောင်းမီကျုပ်ဟေပေါ့ဇ်ဒါကြတရုတ်တွေကြိုက်တဲ့ဟိုစံပြုတ်ပြီးလို့ရှိရင်ပေါ့ဇ်ကပေါ့စီဥမာကိုကလေတတိဟိုမပြောတတ်ဘူးဒါကြတော့ meaning လေးကိုတတ်အောင်လို့တစ်ခါတည်းသင်ပေးတာပေါ့နော်အဲ့ဆိုရင်ကိုကလေကြောက်ချမ်းချီဆိုပြီးတော့မှစဉ်းစားနေလိုက်မြန်တောင်我吃面包ကြိုက်တဲ့ဟာပြောလို့ရတယ်လေဟုတ်တယ်မလားဒါဆိုရင်နောက်တစ်ခုလဲကြည့်ကြည့်做什么工作ဆိုအဓိကသိရမှာ做ဆိုတဲ့ဟာအမြဲတမ်းဒါလေးကသုံးနေတဲ့ verb ဆိုတော့ဒါသိကိုသိရမယ်做ဆိုတာလုပ်သည်什么ကခုနကတော့သိပြီးသား什么什么什么ဘာလဲဆိုတာ做什么ဆိုဘာလုပ်ပြီးဆိုတာသိပြီးဒါပေမဲ့တစ်ခုတတိထားမှာအခုဘာလုပ်နေလဲလို့မေးတာလားဘာလုပ်တာလဲလို့မေးတာလဲဆိုတော့做什么工作工作ကတော့အလုပ်ပေါ့နော်ဒါဆိုလို့ရှိရင်ကိုကလေ我ဆိုပြီးတော့မှအရင်ပြောအနော်တိတိမတိတိဝေါ်ဆိုပြီးတော့ဒီနောက်မှာကြော့လို့တော့ပြောလို့မရအောင်ဘာလို့လဲဆိုတော့သူမေးတာဘာအလောက်လောက်လဲဆိုတော့ငါဘာဘာဘာလောက်ဒီဆိုတာတယုံမှာအဲ့လိုဒါရိုက်ပြောတာဟုတ်ချင်မှာဟုတ်မယ်ဒါကြောင့်ဘာမှမတိတဲ့အနေထားဆိုရင်ကိုနည်းနည်းလေးစဉ်းစားလိုက်ပြီးတော့ဝေါ်ဆိုပြီးတော့မှတခုခုလောက်ဒီပေါ့ဥပမာငါဝေတာလောက်တယ်ဝေါ်ကြော့ဖူးရန်ရတာပဲကျွန်တော်ကဟိုအခုကအဖြေမှာကြတော့ဟိုဟွာပေါ့နော်အထည်ချုပ်မှလုပ်တယ်အဲ့ဆိုအထည်ချုပ်ကိုကြတော့ကိုကကိုနဲ့သက်ဆိုင်တဲ့လုပ်ငန်းဖြစ်တဲ့အတွက်ဒါပုံမှန်ကြရင်ကိုချက်ထားရမယ်အဲ့လို့ဆိုဝေါ်ကြိုက်ချင်းချာကုံကြော့သူကဝေါ်ဘာဘာဘာကုံဆိုတော့သူ့ရဲ့ပုံသင်နည်းကဝေါ်ပြင်ကုံကြော့ဝေါ်ကြိုက်ချမ်းသင်းကုံကြော့ကျွန်တော်ကစားတော့ဆိုင်မှာအလုပ်လုပ်တယ်我在酒店工作အဲ့မှာ我也在也နေရာရဲ့工作ရဲ့အဲ့အဲ့လိုအဲ့ဆိုတော့ကြော့ပါလာတယ်什么ပါလာတယ်ဆိုဒီပုံစံနဲ့ဖြေမယ်ဆိုဒါကိုသိပြီเนาะဟောင်းနောက်တစ်ခုလေးဆက်ကြည့်မယ်เนาะနေကြို့နားလီဘယ်မှာနေတာလဲဒီမှာကြို့သိရမယ်နားလီဆိုတဲ့အမေခုန什么အမေเนาะဘာလဲဆိုတဲ့အမေအခုကနားလီဆိုတဲ့အမေနားလီဆိုဘယ်နာဘယ်နေရာအဲ့ဒါပြောတာအဲ့ဆိုနောက် point တစ်ခုကကြာနေသည်ဆိုတော့ကြို့ပေါ့အဲ့ဒါဆိုကိုကလည်းအရင်ဆုံးမဖြေတတ်ဘူးဆိုရင်ခဏစဉ်းစားမယ်ဆိုရင်လည်းပဲနေပြီးရင်ဝေါ်ကြို့လို့အရင်ဖြေမယ်ဝေါ်ကြို့ဆိုပြီးတော့မှလိုင်းသားရာဝေါ်ကြို့
阳光啊，我住市区啊，我住啊，故你的内部喏，庙部哎，南干部哎，哎，老牛表妹，他说路线对面嘞，在上山么路，过嘛嘞，新加坡请你去的，好的喏，好，那么阿个嘞呗，我们在哪里见面？对嘛，哪里边呐？库那罗在看他嘞，哪里左边呐？后边老伯应该把嘞说见面。见面是啦，送对啦。喏，乌巴马得要呢，亲呢，贝纳马对咱们嘞，在哪里见面？后边他说嘞，蹦的，我们在表嘞呀嘞，多么我们说啦哩哦，我们听着，阿说在不喏？听那马咯，公们哩的卡阿瓦马送家没？阿说咯，公司门口，阿说郭先生在，喏哪里呀、啊？你要表啦，表见面噶不好意思咯，后边阿说。在哎，说比如你呀，在超市见吧啊，对你家送你家 supermarket 嘛，在餐厅见吧啊，啥到谁嘛，对家呀好哎，爱罗林喏，在聊天并那里先啥，好比并见面嘛见面，阿拉里啊变天啥么路哎皮嘛哩，那边超来地带没在哪里啊？喏，贝纳嘛，好比那比如可以买到。买到所以说我路下啦对吧必须的哭哭啦朋友没啦不然后在哪里可以买到买我的那时候到底把你们地有所以说我路下来路没啦他说哭那在那边在比如你呀市区可以买到哎，可以买到我变贴来的在市区可以买到那时候我说哎呀的有这个我们居然的有哎呀还没表达不出来在市区啊、在那个店好在吗、啊、在中国商店都有在吗在药店是在吗哎哎路里啊说在你呀、啊、我路下的可以买到哎路崩成里表面哦好的那接下来你几岁哭那什么 BB 哪里 BB 说哭几几说啦个名字啊别个都要闹嘛没说我来呀没几 banner banner 要 banner cool banner long 哎哎罗 banner 不喏几他说耶酷啊你几岁岁数啦过啊里地古地啊没把路嘞都啊得古标嘞你古标啦你几岁啊说啦几 banner 你嘞提前加路线嘞几的龙台地路没要都闹个阿提个半个没定过啊地没空不罗嘛皮路没要喏他叫我都你家地路没说我里家罗古地他没他说你几岁说啦啊我亚的屁我啊看爷爷表并看他爷二十八岁那是新的吧啊大概那是新的吧不喏我把妈闹的哭啊总共有几个后比不应该几个个时候本来哭来骗来一点本来龙来骗来一点闹钟本来要来骗来一点路也要个的用嘛来个别零喏啊说几个后比的那么总共说叔叔帮我表啦啊那时候总共有几个叔叔帮本来哭戏来说他都过夜戏嘛都哭哭没比的我把妈过啊再用嘛漏漏的过夜的大文看的有的有个比如都啊漏没的说他戏嘛必须的哭哭戏了不喏啊所以总共有不变皮总共有总共有是的所以说嘛我哎跟一个人我们表定了嘛面面先生哦那是二十个总共有二十个都没有总共二十个好比呢哎嘛个人没得多个人变皮没你要请假几天呢快本来也带你们来的嘛几天是吧本来也啊讲不应该本来也特别没请假所以你有来地嘛呀嘛嘛好路线本来也提地路线过皮路没有嘞好对嘛啦特别没阿拉所以说你要路没的啊所以过变皮的请的我要并绵绵先生你要请假说我要请啊嘛先生并阿也五天我要请五天多么好你要请假路没的的好啊所以哎的住龙龙我要要请假比如是五夜五天一路皮老王慢慢的那都没他的一部过啊就差比如一下六遍都他比如一起嘛讲啊我一面生产你啊嘛把他被过表达来一下嘛过啊我路人都先的过啊皮来哪里他说几来比多比哪里来比多什么来比多啊没理呢后边那是比多嘛不呢对啊你中文程度怎么样他说耶你那么你看没空你啊把来说怎么样别露嘞他说怎么样我叫他比如呢怎么样别露嘞怎么样别露嘞他说哭啊中文说了过的又是高奶奶爸爸的那边说中文说了阿里没声音高呢中文说的又是我表达嘿你的又是阿信不露嘞露表情啊但是的又是露嘞表露呀嘞的又是高露嘞表露呀嘞啊那叫
你也得有这个啊，生啊不落来说啦，没啦不，怎么样？哎，路怎么样？别巴拉的说路行了嘞，哎，你好变高破噶么路？我嘛我中文程度，哎路标签嘞下嘞，那边名多啊撇噶变么标喏？你中文程度怎么样啊？我中文程度哎路标路嘞，得什么标？巴路来说了，我不嘛听那撇呀，就喏奶奶爸爸标的嘞，他说了我会说一些。我会说一点，他说表达的，所以下面有多皮啦，不喏，都唔好路线呢。古话闹钟，哦，得差奶奶嘛，做咧这个龙东钱呢，所以一般般，不不满呗。啊，都唔好路线，奶奶哪来的？啊，我懂一点，一路来下的。大家我怎么样没看名多皮噶？变米罗马话嘛，嘛懂吧？喏，然后的古话讲，那不是这个。多少钱一公斤？你那嘛里好，库那多少里整起路变新变啦？库那叫做多少也那嘛没收我过来的，但咩地嘛叫做不三不老撇多嘞？多少钱？我若多啊里库那几呢？多呐八卦嘞说几说那嘛没收我多少叫做那嘛没收我没退伍喏，对啊，那我多来的多少钱不老嘞？但咩多少路加来的呢？名多啊撇个一多不老嘞，谁侬不老嘞？一路的包里呗，啊说一公斤是吧？特别大，他若个多啊个呢？阿拉个标嘞收入性喏，个一公斤得起码得嘛啵喏？哎，阿路说了，第一公斤是了得几路 ？OK， 个必须要呢。说到底，得几路啊？咯，低过低那边，好点咯。阿拉说咯，哥啊，大概路标标生产路亚嘞，大概说啊，将阿片路老多，阿路得不？阿说八万五，大概八万五，大概铁路亚嘞。哦，哎，适当亏了老，哎，阿路标了不？喏，阿讲大概你看，并阿老家生产。好比老的哥啊，叫咯，对啦，本来拉是比来的，不见面嘛，对啦，本来拉多少个月了？啊，多少个月来呀的？几个月来呀的？他讲多多面面几年多少个？啊，这边个就多呗，别老别呢，哎，路的不得出年年年挂了不喏？啊，说了多少个月？说了固定那么低啊没？啊没啊，多少啊别呢？月说了个了拉，别呢拉不？啊说前面的嘛不应该不见面说，没对啦，别老假比嘞，说了表情呐。哎，路说了。有如果啊，比如先和先生路亚嘞，他被买包喏，听到吗？应该有路标签嘞亚嘞，应该有啥细老比喏，应该有，哥啊，对慢慢咪的你他妈包，哎，路说他被买，这个慢慢咪的嘞，后刚后面，是搞啊看你呢，哥啊，已经看他了，应该有细老比五六个月了啊，超了阿拉老细那比，别是搞别皮皮的，应该有东路亚嘞喏，阿拉说，都咪啊，本来也。本来啦，本来哪一一路没的，多少个小时了，多少天了？他说啊，应该有四五天了，应该有三天了。哎，一路他说，表演的先生不呢？好的，那下一个是男女比例是多少？哈，多少呢？为了没变哟，好点咯。他说，把表嘞说了，不老来都得查嘞。男女比例说了，加嘛啊求。喏，要家里面可哩阿秋啊，不老嘞，苏罗古啊，哎，打罗大概那边皮啊，大概哎，苏比罗三比二，东秋那秋吧，大概苏比罗面面先生，三比二，大概三比二，你们店生意怎么样？哈，大苏爷，你们那路怎么样？那边喏，不老嘞，生意是吧？西巴耶啊，西巴耶不老嘞，不喏。No?西伯爷怎么样？他说路线怎么样？说了，库那表他嘞，对呀，阿妹嘛变高路没要，他变咩变高钱嘞？说路线嘞，我们店哎一路表路亚嘞，那边包满阿罗么表价不喏？好，假日生意好，假日贝叶说人喏人高呢，假日生意好，多么好路线，假日好表嘞下嘞，他够包奶奶目的吧嘞。好的，第十五，那个公司福利待遇怎么样？哈，他怎么样啦？变味白露嘞？他说人阿皮嘛变么太累么事物？他说人把表啦嘞？公司 company 福利待遇说啦个看啥款？别嘞拉啥？别嘞看啥款？阿拉有表啦不喏？怎么样？那个公司福利待遇怎么样？不满呗，一般般。
第一般般啊哩，得有这个嘛，东路盐高呢。帮忙吧呗，生意好吗？一般般，库纳罗，你们店生意怎么样？一般般，东路亚嘞，喏，阿叫，帮的，你呀，多多喵喵嘛，东路亚嘞，是个喽，一般般。好的，然后的库，大学毕业吗？第阿咩呀吧呢啥啦嘞？妈说嘞，得啦啦说啦呢，表啦，哎啦嘞，别都也撇个。大学这个都不会呀的啦的啊，苏罗，你那嘛叫毕业吗？苏罗星，毕业哎，那我讲妈呢，干你的 verb 狗表露下的，毕业苏罗啊，单毕的啊不喏，啊都苏罗毕业了 ，bb， 英文系毕业的 ，English 呢 b 的 ，English major 呢 b 吧嘞，苏罗哈不喏，毕业了，那比如那这苦妈呢，送你哈哩姐姐，你朋友要一起去吗？啊嘟嘟多嘛啦，苏罗嘛，妈呢跟你的哈是个龙，一起去多没？哦，没多无不去，他让太这样么喽？他罗哩，哦，啊看是个龙，对多么喜欢不喏？都么好嘞？哦，哎罗哩外表来不喏？他不去，没多吧无？好的，那就哭啊哩。巴斯卡呢多路亚啦，可以坐，得坐哩啊妈呢喏。坐但车堵了，沙龙里边来吧。可以坐大巴车去吗？对吗？妈说了，巴拉边边得啦，得啦说多得啦不，不应该多得啦路标阿妹。大巴车 bus car， 他说路线过阿不路皮嘞，可以呀嘞。阿所以喏，阿妹你给阿可以去，巴路来说了，去说了，哎以后妈呢跟你的 verb 里喏，可以去。只是久一点，奶奶家没，他老公奶奶的不比别送的皮包，然后送亚的苏鲁西呢可以去苏雷亚的，不可以去，哎，路来皮路亚巴的喏。好的，那下一个，老板什么时候来公司？第二阿米亚巴的，什么时候被阿钱喏？什么时候被阿钱？老板的提来公司，公们你有拉拉嘞？哎，说了什么时候说？哎，亲妈罗嘞，咱们都要搬个来地啊嘛嘞，他妈的天啦啦，好点么啦？哎啦，说了他妈一撇呀，下午一点，他说都要一撇呀，地差嘞，啊亲呗，喏，阿讲他妈娘你的哪一，你来的哪一，下午一点，喏，下午一点，什么时候回家？别亲爹么嘞？哎，他来哦，六点，哎，阿了没有？啊亲，他说喏，什么时候说过？阿路边接他比罗喏，好比那能不能说？上个月的账什么时候结一下？上个月，什么时候对吗？钱巴拉边边，把我表了嘞，都要办一个。谁的那些声音我被请你什么来的？喏，阿说谁的那些声音说他来都弄那轱辘啊？阿年人的要为老你了，得那么的精神呐？哎，阿路没有崩山吧？阿说什么时候？好比结一下，结束了先呐。啊，所以说你那么结束这个就变态路亚的哦，苦那的苦路吧，下午一点来啊，前一个表变那么拉的所以说的但是啊，爸妈们特别呢前一个表里的是假的啊，叫拉的这样也比月中打爸妈表月中表的亚的喏，但是月中就可以了，拉的所以先别把妈月中就可以了，哎哎喽，喏，月中是啦，顾变皮的，穿的裤就可以，叫做啊不，退了呀嘞，没退了呀嘞，好比喏，好的，下一个是啊、什么时候呗？什么时候签合同呗？签，他们地方不应该签合同，签合同是啦，啥臭臭的，合同是啦，啥臭，签是啦，个臭的。啊，所以他来请，所以请的苦多皮啊没。星期五上午十点到家里面的塞纳伊啊，星期五上午十点，什么时候啊没没他没？哎，什么时候要见面呢？然后那三那个叫做刚刚来的人是谁啊没呗？巴边巴拉的谁说了不读？哎，不读别巴拉比嘴喏，啊啦，路的要要过没啦，啊说路的要要过撇嘛撇到没，啊啦说都这边有变机来，来的人说拉的读，啊，刚刚库那拉的读噶不读嘞嘞，好比说啦噶库那拉的读说的要要，啊说蹦的是太他路亚嘞，并先生，哦，真的高马里耶安迪女朋友的阿姨啊，高马里，哦，是我老板。是客人，哎嘛，是路标，并先生。好的，23，前面停的是谁的车？
အရှိကရက်ထားတာဘသူရဲ့ကားလဲအမရွှေစွာပြန်ပါလာပြီဘဲသူဒါပေမဲ့ तू ကဘဲသူဆိုတာဒီနားမှာချောစွာပြန်ပါသေးတယ်အကြောင်းလူကိုပြောတာမဟုတ်ဘသူရဲ့ကားဆိုအကြောင်းရွှေတော့လို့ပါလာပြီဆိုရင်ရွှေဆိုတာတော့ဘဲသူအမေတော့ဆိုတာရဲ့ဘသူရဲ့ဆိုအနောက်မှာပစ္စည်းတစ်ခုခုဖြစ်လိမ့်မယ်အခုကဘသူရဲ့ကားလဲတဲ့เนาะရှေ့ကရက်ထားတာရွှေတော့ချောနောက်ဆုံးအိုးချမ်းမြတ်နေပါလိမ့်နားမလည်တော့မှာရွှေတော့ချောအဝမှာမြင်တဲ့ဟာเนาะသူမျက်စိရှေ့မှာမြင်တဲ့ဟာကိုမေးတာပေါ့ဆိုရှေ့နဲ့ပြန်ဖြေ current theတကယ်ဆိုရှစ်မထည့်လည်းရတယ်ဒါပေမဲ့ရှစ်ကတော့ခဏလေးစဉ်းစားဖို့အချိန်ရှစ်ခရန်ဒဟုတ်ပြီနောက်တစ်ခုကရှေးပဲညီကန်းရှေး一起去ဟုတ်ပြီမှာ一起去အတူတူသွားသည်ဘသူဆိုအဲ့ဆိုဘသူနဲ့အတူတူသွားတာဖြစ်လိမ့်မယ်ဆိုတာသိရမှာပေါ့เนาะအဲကြောင့်ရှေး point ကဘသူအဲ့ဆို我跟啊嘛你跟လို့မေးတဲ့အတွက်我跟ဖြေလို့ရတယ်ပြီးတော့ငါတို့ဌာနက我们部门的เนาะ我跟我们部门的啊ငါတဲ့ငါတို့ဌာနကနေအတူတူသွားတာ我一个人တော့မဟုတ်ရင် 我跟你们ထဲတော့ငါတယောက်ထဲသွားတာเนาะဟုတ်ပြီနောက်25ကျတော့အမေးနောက်တစ်မျိုး为什么迟到为什么ပုံဒီဘာလို့เนาะဘာလို့နောက်ကြတာလဲတဲ့为什么迟到တဲ့အဲ့ဆိုဘာလို့လို့ဖြေမေးပြီးဆိုကြတော့သူကပုံသေးရင်းဝိတ်ဆိုတဲ့စကားလုံးနဲ့ပြန်ဖြေလို့ရတယ်ဒါပေမဲ့ဒီမှာတွေ့ပုချီရင်းဝိတ်ချီလိုက်ဝမ်းလို့တွေ့ပုချီဆိုတာနည်းနည်းအခြေအနေဆိုးတဲ့အနေထားပေါ့အဲ့ဒါကြောင့်တွေ့ပုချီတောင်းပန်ပါတယ်ကျွန်တော်ထလာတာနောက်ကျသွားတယ်ရင်းဝိတ်ချီလိုက်ဝမ်းလို့ထလာတာနောက်ကျသွားတာတကယ်ဆိုရင်တွေ့ပုချီမထင်ရင်ရင်းဝိတ်လို့ပြောပြီးရင်အဖြေကိုစဉ်းစားရင်းဝိတ်ဆိုတာကြောက်မလို့ပေါ့နော် sorry ပါအာထောက်လာတာထလာတာနောက်ကြလို့ရင်းဝိတ်ခြေလိုက်ဝမ်းလားအော်ရင်းဝိတ်ဆိုင်ချလားကားပိတ်လို့ပါဟုတ်ပြီ为什么没人来说ဘာဖြစ်လို့没人来说လာပြောတာလာပြောတဲ့သူမရှိတာအဲ့ဆို为什么没人အတွက်ရင်းဝိတ်တုံးလို့ရတယ်ဒါပေမဲ့ဒီမှာကနောက်တစ်ခုအဖြေမျိုးဘာအဖြေလဲဆိုတော့可能忘记了ဒါလေကိုကြောင့်မို့ဖြစ်တဲ့ကိစ္စမဟုတ်ဘူးဆိုရင်ဖြစ်နိုင်တယ်ဆိုတဲ့အဖြေမျိုးနဲ့ပြောလို့ရတယ်ဒါကြောင့် 可能 ပုံသေး 可能 တော့ 忘记了အဲသူပြောတာမေ့သွားတာဖြစ်လိမ့်မယ် 可能 忘记了နောက်တစ်ခု你为什么不跟他说话为什么拉扁鼻喏ဘာလို့လဲ跟他说话သူနဲ့စကားပြောတာပုတ်跟他说话မပြောတာလဲအဖြေ因为我不喜欢他ငါတို့ကိုမကြိုက်ဘူးငါတို့မနစ်သက်ဘူးအဲ့လူပေါ့နော် 因为啊我不喜欢他Number 28 你怎么来的 Bello အမေးနောက်တစ်မျိုးပြောင်းပြန်ပြီနော် Bello လာတာလဲ跟中介办的哦ပွဲစားနဲ့လုပ်ပြီးလာတာ跟中介办的အကေရိုးရိုးတန်းတန်းဆိုရင်坐公车来的ဒါအနေထားဖြစ်နိုင်တယ်အဲကြောင့် Bello လို့မေးတယ်ဆို怎么ဆိုတော့ Bello ပုံသေးမှတ်ထား Bello လာတာလဲဆိုတော့အဲ့မှာလာသည်ဆိုတော့ကိုကအဲ့အဓိပ္ပာယ်ပေါ့တကယ်ဆိုရင်တော့ line ကိုပြန်တုံးလို့ရတယ်跟中介办来的啊ပွဲစားနဲ့လုပ်ပြီးလာတာ开车来的ဒါမှမဟုတ်ဒီ来的အနောက်မှာဖြစ်တဲ့အတွက်ကို့မှာစဉ်းစားဖို့အချိန်ကိုမပေးနိုင်ဘူးเนาะ तू อ่ะဘာကြောင့်မို့ဘာဖြစ်လို့အဲ့ဒါကြတော့အရှိမပြောရတဲ့အတွက်ကြောင့်မလို့ပေါ့เนาะဟုတ်ပြီနောက်တစ်ခုက他怎么看起来不开心ဘာလို့သူ့ကိုကြည့်ရတာမပျော်ဘူးဒါလည်းအမေးပဲ怎么ဘာလို့ကြည့်ရတာမပျော်ဘူးဆိုတော့ဒါကို့မေးတဲ့ကိစ္စမဟုတ်ဥမာအတူထိုင်နေသူ तू ဘာဖြစ်လို့အဲ့လိုဖြစ်တာဆိုတော့အဲ့ကြောင့်ခုနအတိုင်းပဲ可能ပြောလို့ရတယ်ဒါပေမဲ့နောက်တစ်ခု好像လို့လည်းပြောလို့ရတယ်နဲ့တူတယ်好像เนาะဖြစ်နိုင်တယ်可能被罵了สุขันရတာနဲ့တူတယ်好像被罵了可能被罵了ใจတဲ့ဟာဖြစ်နောက်ဆုံးကိုအတွက်အချိန်ပို့ယူချင်တယ်ဆိုရင်အရှိမအဲ့可能ပဲဖြစ်ဖြစ်好像ပဲဖြစ်ဖြစ်အရှိမလေး因為လို့ထည့်လိုက်因為可能被罵了因为好像被骂了到时候过段先差不多请不要了不呢好的闹钟的哭嘎发生这样的事怎么不说后比哭那表达的把路怎么呢怎么啊的地他米拉没地图为什么呢看新鲜呗你那么为什么呢表露呀的他说皮呀因为呢被都没了但没发生说皮不啊啦这样的事说低楼给啥皮打把路没表嘞发生这样的事怎么不说啊因为啊
因为的苦苦哎大妹瓜表妹说了也没用表嘞爸妈妈出说了也没用因为说了也没用表嘞爸妈妈出不那好比闹松东西的苦啊叫做推推突突突叉的这个龙的龙这件衣服不怎么好看第一集啊记啊啦得记了我们老五喏的喵呗不怎么好看不怎么咋蹦的不怎么好嗯记啊哦得么高毛奶奶呗说的不喏奶奶呗我们都要表你的喵不啊说不怎么好看记啊啦我们撇不他说过骗你不如撇路亚来说他来呗在店里啊东路亚来这个楼得用嘛万能用路表的阿先别的你啊里让我们好我妈妈爸妈路里阿先别的说啊里便宜啊嘛说说哦特别东路亚来阿先别的地路崩山不喏还行吧哎哎路吧呗啊好吃吗还行吧哎哎路吧呗高哪来没表没高哪来没表哎路吧但没得苦肉的得地他嘛过呢人呢专门的路呢呗表啊啦不先别的喏过夜他都把伢路说路行喏地路是干了得到哪条路没高不喏但没人呢的路行喏先别的还行吧哎我穿的好看吗我问的辣的啦哎呀辣的来没好但没记下来嘞先别的还行吧哎呀你都留屁都压力都表表他啦他讲你那天来的我没哈里的说要用这个叫他们啊那叫他们过屁的请假不如屁啊没说地地啦不喏